အားလုံးပဲမင်္ဂလာပါကျွန်တော်ဒီဇင်ဘာ၄ရက်နေ့ညနေပိုင်းအထိကျွန်တော်တည်ရတဲ့အကြောင်းကျွန်တော်နည်းနည်းလေးပြောပြကျွန်တော်တည်ရလေအညောင်လေးပင်ခရိုင်မုံမျိုးပေါ်မှာရှိတဲ့စစ်စခန်းအားလုံးကိုတိုက်ခိုက်သိမ်းပိုက်ပြီးတော့စစ်တပ်ကတရင်မှုပါဝင်အများပြားလက်နက်ချညှန့်ခင်တယ်အဲ့ဒါကိုတိုင်းညောင်လေးပင်ခရိုင်မုံမျိုးပေါ်မှာရှိတဲ့အကြမ်းဖက်စစ်တပ်စခန်းအားလုံးကိုတိုက်ခိုက်သိမ်းပိုက်လိုက်ပြီးတော့အကြမ်းဖက်စစ်တပ်ကတရင်မှုအပါဝင်နဲ့အများပြားလက်နက်ချအညှန့်ခံခဲ့ကြောင်း KNU ဗဟိုကထုတ်ပြန်ထားတယ်တဲ့ဒီဇင်ဘာ၄ရက်နေ့ည7:40မိနစ်ကစပြီးညောင်လေးပင်ခရိုင်တပ်မဟာ3မုံမြို့မှာရှိတဲ့အကြမ်းဖက်စစ်တပ်ရဲ့ခမရ599ခမရ590ခမမုံမြို့မှာရဲစခန်းနဲ့တရားထိတ်ဂိတ်စခန်းတို့ကိုကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNLA တောက်ခံတရင်တပ်ဖွဲ့တွေနဲ့တော်လိုင်းဘူးအောင်တပ်ဖွဲ့တွေတိုက်ခိုက်ခဲ့တဲ့အခါမှာတော့တဲ့ဒီဇင်ဘာ၄ရက်နေ့ညနေ9:30မိနစ်မှာဒီစခန်းတွေအကုန်လုံးကိုသိမ်းပိုက်ရရှိခဲ့လို့ဒါ confirm လုပ်ထားတာပေါ့နော်လက်ရှိအချိန်မှာတော်လိုင်းတပ်ဖွဲ့ဝင်အင်အား1500နဲ့နေမြေရှင်းလင်းရေးလုပ်ငန်းများဆက်လက်ဆောင်ရွက်လျက်ရှိကြောင်းအဲ့ဒီစကမ်းတွေကိုအကြမ်းဖက်စစ်ကောင်စီတပ်သားတွေပြည်သူတွေကိုပြစ်မှတ်ထားပြီးပြည်သူများနေထိုင်တဲ့ခြေရွာတွေနဲ့လုပ်ငန်းခွင်တွေမှာအတွင်းမှာတဲ့လက်နက်ကြီးနဲ့ပစ်ခတ်တိုက်ခိုက်မှုများကိုမကြာခဏပြုလုပ်လျက်ရှိတဲ့အတွက်ကြောင့်ပြည်သူလူထုအမြောက်များထိခိုက်ဒေဆုံးပြီးလုပ်ငန်းခွင်များအတွင်းကိုတွားရောက်လုကင်နိုင်ရန်အခက်အခဲများဖြစ်ခဲ့ကြောင်းသိရပါတယ်တဲ့ကရင်မျိုးသားလွတ်မြောက်ရေးတပ်မတော်တဲ့ KNLA လောက်ခံတရင်တပ်ဖွဲ့တွေနဲ့တော်လိုင်းရေးပူးပေါင်းတပ်ဖွဲ့တွေကပြည်သူလူထုတွေရဲ့သဘောဆန္ဒနဲ့အညီအဲ့ဒီတပ်စခန်းတွေကိုတိုက်ခိုက်ချိန်မုံရခြင်းဖြစ်ကြောင်းအဲ့ဒီစခန်းတွေကိုတိုက်ခိုက်သိမ်းပိုက်တဲ့အချိန်တွင်မှနှစ်ဖက်ထိခိုက်ကြဆုံးမှုများရှိခဲ့ပြီးအာဏာသိမ်းအကြမ်းဖက်စစ်ကောင်စီတပ်ဗမာတရင်မှုအဆင့်အပါအဝင်အများပြားလက်နက်ချအညံ့ခံခဲ့ကြောင်းသိရှိရပါတယ်တဲ့ဒါဒီနေ့ညနေပိုင်းပေါ့နော်9:40မှာအကုန်လုံးမုံမြို့မှာရှိတဲ့စစ်တပ်စခန်းအကုန်လုံးကသိမ်းလိုက်ပြီဖြစ်ကြောင်းကျွန်တော်သတင်းကောင်းပါရှင်းတာပါကဲနောက်ထပ်ကျွန်တော်ဒါကိုမာဝီရဲ့ဘောမားရီလော်ဘီရေပြောသလိုသူတို့မတည်ဘူးဆိုတော့ဒါငါမတည်ဘူးဒီမှာဇန်ငင်ဖြစ်နေရပါ냐ဘောမားရီကိုလောင်လိုက်တဲ့ဗီဒီယိုလေးနဲ့အတူကျွန်တော်တို့ကြောင်မျိုးမင်းရဲ့သူဝန်ခံချက်လေးတစ်ခုကိုကျွန်တော်ကြည့်ရမှာဖြစ်ပါတယ်ဟာဘောမားရီပြောလို့ဇန်ငင်ဘောမားရီဝါရဖြန့်ထားတာကိုမာဝီရဲ့ဇန်ငင်ဖြစ်ပြီးတေးဟိုတေးရလို့လူဘာလို့လဲအဲ့လိုပြောထားလို့ကိုမာဝီရဲ့ပြန်နောက်ထားတာအဲ့ဒါတွေကဗီဒီယိုဖိုင်တွေကဟိုအဟောင်းလေးလို့သိရတယ်ဗောနော်။မာဝီလည်းမသိဘူး။မာဝီလည်းဘာမှမဖြစ်ဘူး။ကုတီတော့ခြေောက်တန်ရရတာလည်းဘာမှမဖြစ်ဘူး။ကောင်းကောင်းကိုကျမ်းမှရှိတယ်။အဲ့ဒါကိုတချို့တွေကရှောက်ပုံစံမျိုးစုံဖွာကြတဲ့ခါကျတော့ဟိုဘက်ကပြန်ပြီးတော့ဟိုလှောင်တဲ့ခါကျတော့ဟိုဘက်ကလှဲ့တယ်လှဲ့ကွက်ထဲမှာပြန်ပြီးတော့အကွက်မိဦးတာဒီဘက်ချမ်းဒီဘက်ချမ်းအုပ်စုတွေအကွက်မိကုန်တော့တွေ့ရတယ်။ဟိုဘက်ကလှဲ့ကွက်ထဲမှာကုန်မိကုန်တော့တွေ့တယ်။အော်။ဒါကြောင့်တချို့ကိစ္စတွေမှာဟိုဘာပဲဖြစ်ဖြစ်မသေးချာမခိုင်မှမတင်တာအကောင်းဆုံးပဲဆိုတာမျိုးဟိုသတိပြုစရာဖြစ်သွားတာပေါ့နော်ဒီဖြစ်စဉ်ကတော်တော်လေးစစ်သားကြီးအကောင်းတော့မာဝီရုပ်ဘက်ကလားလှည့်စားလိုက်တာပေါ့သူတို့ဘက်ကလှည့်စားလိုက်တာပေါ့မာဝီရဲ့တေးသွားတယ်လူတရားရတော့လူဘာဖြစ်တယ်လူညဖြစ်တယ်လူလှည့်စားလိုက်ကြတာပေါ့လှည့်လိုက်တော့ဒီဘက်ကလည်းတချို့တွေကယုံကြရထင်ပါတယ်ယုံလုံပြီးတော့သွားပြီးတော့ဟုတ်မခဲ့တာပြီးလဲပြီးရောဟိုကဘာမှမဖြစ်ဘူးကောင်းမွန်ပြီဆိုတော့တေးရောပဲခြေောက်တော့တန်ရတော့တော်တော်မှန်ခဲ့တယ်ဒါကတော့ခြေောက်တန်ရတယ်သူတို့ကိုယ်တိုင်းမတင်ထားတာပြန်ကောင်းတာလည်းသူတို့ကိုယ်တိုင်းမတင်ထားတာသူတို့မာဝီကပြန်တော့လောင်ထားလိုက်သေးတယ်အမေတို့ကဘာလဲဘောမာတွေပြောအောင်ဆိုပြီးဆက်လုပ်ပြတယ်ပုံစံမျိုးပေါ့ပုံလည်းပြန်တော့လောင်လိုက်သေးတယ်ဆိုတော့ဩလို့ဒါကြောင့်လည်းအတင်းနေရကျွန်တော်တို့ပြည်သူလူထုဒီအချိန်မှာဒါကိုကြီးချင်းရဖြစ်ပြည်သူလူထုသတိထားဖို့ကောင်းတဲ့ချက်သတင်းနေရဒီအချိန်မှာတစ်ဖက်နဲ့တစ်ဖက်ကြားမှာစိုက်ဝါးတွေလွှင့်ကြတယ်အပြန်ဆိုင်စိုက်ဝါးတွေလွှတ်ကြတယ်သတင်းတွေကိုပုံဖြတ်ကြတယ်ပုံစံမျိုးနဲ့အတုတွေလွှတ်တယ်အစ်စ်တီနဲ့အတုတွေရောလွှတ်တယ်တစ်ဆယ်မှာဟိုအမ30အမ90နဲ့ပေါင်းလွှတ်တယ်ပုံစံမျိုးစုံနဲ့လွှတ်တယ်အဲ့ဒီအားလုံးရဲ့နောက်ွယ်မှာမြုပ်နေအရာတစ်ခုပဲရှိတယ်ကိုယ့်ရဲ့အဲ့ဒီအားလုံးလုံးနေလူတွေအားလုံးနောက်ကမြုပ်နေတစ်ခုပဲရှိတယ်ကိုယ့်ရဲ့ဘက်ဘက်တော်သားတွေအားတက်လာအောင်ရတခြားဘက်တော်သားတွေကိုစိတ်သက်စစ်စင်ရေးလုပ်ထားတယ်စိတ်တွေပိုင်းဆိုင်ရာအရာတခြားဘက်တော်စိတ်သက်ကြတော့လုပ်ထားတယ်ဒီနှမျိုးပဲအဓိကအဲ့ဒီနှစ် channel ပဲအဓိကလုပ်ကြတယ်များသောပြင်းတော့ဒီဘက် channel ပြန်လုပ်တာတော့နည်းတယ်ဒီတက်မတော်ရဲ့ဘက်တော်သား channel တွေပေါ့နော် Telegram channel တွေ Facebook တွေပြန်လုပ်တာလုပ်တာနည်းတယ်ဟိုဘက် channel လုပ်ရင်အကြီးကြီးလုပ်တယ်ဟိုဘက် channel လုပ်ပြီဆိုရင်အုံနေချင်းနဲ့လုပ်တာဟုတ်တာမဟုတ်တာခဏတာအကုန်လုပ်တာအုံနေချင်းနဲ့မဟုတ်လည်းဟုတ်လို့တယ်ဟုတ်လည်းဟုတ်လို့အဲ့ဒါကြောင့်မလို့ဒီချိန်မှာသတင်းတကယ်အမှန်စားသုံးခြင်းနဲ့ပြည်သူတွေအနေနဲ့ကတို့ရတာဟာလေရှောက်မယုံကြပါနဲ့တကယ်တရားဝင်သတင်းဌာနကြီးတွေကတရားဝင်သတင်းကြီးသားဖော်ပြပြီလားဆိုတော့စောင့်ကြည့်ပါမင်းတို့ပြောတဲ့တရားဝင်သတင်း channel ကြီးတွေဌာနကြီးတွေကမြဝတီ MRTV ကိုပြောတာလားဟမ်မြဝတီ MRTV ကိုပြောတာလားလို့ကြီးသားဖော်ပြပြီဆိုရင်တော့တရားဝင်သတင်းဌာနလို့ကျွန်တော်ပြောရင်အကြောင်းရင်းကတရားမဝင်နေရှိတယ်လို့ပြောတာတရားမဝင်နေဆိုတာခင်ဗျာနိုင်ငံတော်မှာမှတ်ပုံတင်ထားခြင်းမရှိဘူးပြီးလို့ရှိရင်ပြီးတော့ကိုယ်သတင်းဌာနနဲ့ပတ်သက်ပြီးဘာမှတာဝန်ယူတာဝန်ခံမှုမရှိဘူးကိုယ်တိုင်ကလည်းပြည်တွင်းမှာရှိမနေဘူးပြည်တွင်းမှာရှိမနေဘူးပြပောက်ထပြည့်တင်းချောင်းသွားပြီးတော့ပြပနေရည်ကျင်တာရှောက်ရည်နေတာဒါမျိုးတွေပေါ့စသဖြင့်ပေါ့နောက်တော့
ဘယ်နိုင်ငံမှာပတ်ပုံတင်ထားမှမသိဘူးဘယ်နိုင်ငံမှာအတည်ပြုထားမှမသိတဲ့သတင်းဌာနတွေပေါ့စသဖြင့်ပေါ့အဲ့လိုဌာနမျိုးတွေဟာတွေဟာတရားဝင်လို့မခေါ်ပါဘူးဘယ်နိုင်ငံမှာအဲ့ဒါကိုတရားဝင်သမီးတွေလို့မခေါ်ဘူးတရားမဝင်မီဒီယာပဲခေါ်တယ်တနိုင်ငံနိုင်ငံတစ်ခုမှာမှတ်ပုံတင်ထားပြီးတော့မှအဲ့ဒီနိုင်ငံမှာတာဝန်ယူတာဝန်ခံမှုနဲ့လှုပ်လှုပ်ရတဲ့မီဒီယာကိုသာတရားဝင်လို့ခေါ်ပါတယ်ဘယ်နိုင်ငံမှာမဆိုပါကြိုက်တဲ့နိုင်ငံရဲ့ကျင့်ဝတ်စည်းကမ်းသွားကြည့်ပါကျွန်တော်တို့မီဒီယာရဲ့ဆိုအဲ့ဒီအတိုင်းပါအဲ့တော့ကျွန်တော်နိုင်ငံမှာမှတ်ပုံတင်ပြီးတရားဝင်မှတ်ပုံတင်ပြီးအလုပ်လုပ်နေတဲ့မီဒီယာတွေကြံခဲ့တာဆိုတော့နည်းနည်းပဲရှိတယ်ကျွန်တော်တို့တွေလည်းပါတာပေါ့တရားမဝင်ထွက်ပြေးတင်းချောင်သွားကြတဲ့အဖွဲ့တွေအများကြီးရှိတယ်အဲ့တော့ထွက်ပြေးတင်းချောင်သွားကြတဲ့သူတွေအကုန်လုံးကတရားဝင်မှုပြက်ပြဲသွားပြီပြီးတော့နိုင်ငံတကာအတိုင်းဝိုင်းမှာနိုင်ငံတကာမီဒီယာတွေဖြစ်နေရက်တည်မယ်ဆိုလေနိုင်ငံတကာမှာတရားဝင်မှတ်ပုံတင်ရမယ်ဥပမာဆိုကြပါစို့ပေါ့ဗျာဒါပေမဲ့ခေတ်သစ်ကဘယ်နိုင်ငံမှာမှတ်ပုံတင်ထားလဲမေးကြည့် तू မှတ်ပုံတင်ရနေရမှာရှိဘူးကဲဆိုရင်မှတ်ပုံတင်ပြီးလိန်နေတဲ့မြောက်ရီအမတီဗီကိုကြတော့ကဲပြည်သူအကုန်လုံးကဒါဆန္ဒအလျောက်အညီဖြုတ်ချခိုင်းမယ်ဆိုမင်းဖြုတ်ချမှာလားတရားရဲ့သတင်းလိန်ကြီးပါလို့ပြောပြီးဖြုတ်ချခိုင်းမယ်ဆိုရင်ဖြုတ်ချမှာလားသူတို့မှတ်ပုံတင်တာမတင်တာတကန်တာကွာပြည်သူကဒီသတင်းဌာနတွေကိုမယုံဘူးကွာပြည်သူရဲ့ဆန္ဒအညီဖြုတ်ချခိုင်းမယ်ဆိုမင်းဖြုတ်ချမှာလားငါအဲ့ဒါပဲမေးခြင်းဟိုဒီခစ်သစ်တို့ RFA တို့မျိုးစီမာတို့ဒါတွေကပြည်သူရဲ့ဆန္ဒအလျောက်ပြည်သူယုံကြည်အားကိုးတဲ့သူတို့နေစင်နဲ့အများစောင့်မျှော်ကြည့်ရှုနေတဲ့သတင်းဌာနတွေပြည်သူရင်တဲ့သတင်းဌာနတွေပြနော်အဲ့လိုပဲအရာဝတီကဘာမှမပုံတင်ထားလဲဘူးနောက်တစ်ခုကအဲ့လိုပဲမြန်မာနောင်ကဘာမှမပုံတင်ထားလဲဘူးဆိုတော့အဲ့လိုမျိုးမှတ်ပုံတင်ထားမှုဆိုတရားဝင်မှတ်ပုံတင်ထားမှုရှိတယ်မေစီမှာဘာမှမပုံတင်ထားလဲ DVB ဘာမှမပုံတင်ထားလဲဘူးဆိုတော့မြန်မာဘာသာနဲ့ထုတ်လွှင့်နေပြီဆိုရင်မြန်မာနိုင်ငံမှာမှတ်ပုံပြန်တင်ရတယ်မတင်ဘဲနဲ့နိုင်ငံခြားနေလုပ်တယ်ဆိုရင်အဲ့ဒါမြန်မာနိုင်ငံအတွက်တရားဝင်မိတယ်မဟုတ်ဘူးဒါကိုပြောချင်တာကျွန်တော်တို့တရားဝင်ဝင်ဆိုတာကိုပြောတာနော်ဒါတရားဝင်အစိုးရမဟုတ်တော့လဲတရားဝင်မှတ်ပုံတင်စရာအကြောင်းမရှိဘူးဟုတ်တယ်မလားတရားဝင်အစိုးရစီမှာပဲမပုံတင်တာလိုက်တယ်လေဒါပဲပေါ့နော်အလေးကိုတိဖို့လိုတယ်အဲကြောင့်တရားဝင်မီဒီယာဆိုတာပြည်တွင်းမှာကြံနေခဲ့တဲ့တရားဝင်မီဒီယာအများကြီးရှိတယ်ဥပမာ11လို့ရှိမယ်ပေါ်ပြလာလို့ရှိမယ်စသဖြင့်ပေါ်ပြဟိုစံတော်ချိန်လို့ပေါ်လို့ရှိမယ်ဆိုတော့စသဖြင့်ပေါ်ဒီလိုမီဒီယာကြီးအများကြီးကြံခဲ့သေးတယ်အကြံခဲ့တဲ့မီဒီယာတွေကတရားဝင်ရက်တီပြီးပေါ်ပြနေရတယ်တာဝန်ယူမှုတာဝန်ခံမှုရှိတယ်ဖြစ်လာရင်အမှားကိုအမှားမှန်မှန်ကိုမှန်မှန်မြဲတော့ဖြစ်လို့ရှိတယ်တရင်ဌာနတွေဆိုလို့ယာနုံပြီးမှန်တာလည်းမဟုတ်ဘူးတရင်ဌာနတွေကယာနုံပြီးမှန်နေတဲ့ဌာနဆိုတော့ကဘာမှမရှိဘူးကဘာမှမရှိတာမြန်မာနိုင်ငံမဟုတ်မရှိတော့သတင်းဌာနတွေကတခါတလေသတင်းချက်လက်မှားယွင်းသွားတာရှိတယ်ဟိုအတုံတုံမှားယွင်းတာရှိတတ်တယ်ဖြစ်တတ်တယ်ဒါမျိုးတွေကြရင်ချက်ချင်းတော့ပြန်ပြင်ဆင်ဖော်ပြတယ်ဖြည့်ဆွက်ဖော်ပြတယ်ဒါမျိုးလုပ်လို့ရှိတယ်နောက်တစ်နေ့မှလုပ်တယ်ဒီနေ့ဖော်ပြလို့မရနောက်တစ်နေ့မှလုပ်တယ်အဲ့ဒါမျိုးလုပ်လို့ရှိတယ်ဟိုကျွန်တော်ရုပ်တန်ဆိုရင်ဒါသတင်းရဲ့အချို့အမျိုးအစားတွေမှာပါသလားမင်းသတင်းအမျိုးအစားတွေမှာအပြည့်မပါဘူးကျွန်တော်ကသတင်းနဲ့ entertainment ကိုပေါင်းထားတယ် infotainment နဲ့ infotainment နဲ့ဟို news နဲ့ပေါင်းဆက်ထားတာ infotainment news ပေါင်းဆက်ထားတဲ့ season မျိုးကဲတော့အဲ့တော့တချို့ကကြာမှားမှာဆိုလို့ကျွန်တော်တို့တရားဝင် website မှာပေါ်ပြတဲ့သတင်းနေရာမှာတကယ်သတင်းအစ်ဒီလိုမျိုး꿰ပြစိတ်꿰ပြဖို့တိအောင်လို့တိဖို့လိုပါတယ်သတင်းနဲ့ပတ်သက်ရင်ပေါ့နော်ဆိုတော့ကျွန်တော်က news နဲ့ infotainment ကိုပေါင်းထားတာအဲ့ဒါလေးကိုတိအောင်လို့ပြောပြတာနော်ကျိုးတွေအဲ့တော့သတင်းတွေအဲ့လိုအတူတွေအစ်တွေရောပြောနေတာကြီးခင်ဗျားတို့ပြည်သူလူထုစီကိုမျိုးစုံလာလိမ့်မယ်သူတို့မြင်အခမဲ့ channel တွေများသွားအကြီးကျယ်လာလိမ့်မယ်မင်းတို့ channel ကိုမင်းတို့ရဲ့ဟိုသတင်းနေမင်းတို့ပြောတဲ့ဟာတွေနားထောင်နေကောင်းနေကောင်းမတွေကတော့ဒါ level တခုမှရှိရတော့ငါတို့သိတယ်ဘာ level လဲဆိုတော့ပြောစရာမလိုတော့ကျွန်တော်တို့ပြည်သူတွေသိတယ်ဒါမင်းတို့ video တွေပြန်တင်နေဆိုတော့ကမင်းတို့ကောင်းနေကိုဆဲချင်လို့ဘာဒါမှမဟုတ်တနည်းအားဖြင့်မင်းတို့ကောင်းနေငါတို့ရဲ့ channel မှာ record ထားမယ်မင်းတို့ဘယ်လိုမျိုးခွေးစကားပြောခဲ့သလဲဒါတွေပြန်ပြောခြင်းဖြစ်တယ်မင်းတို့ channel မင်းတို့တင်ပေးရခြင်းကမင်းတို့ popular ဖြစ်စေလိုတဲ့ရည်ချက်မရှိဘူးဒါပေမဲ့မင်းတို့ကောင်းနေဘသူ့ကိုဘယ်ချိန်မှာဘယ်စကားပြောခဲ့ပြီးတော့နောက်တစ်ချိန်မှာဘလို့စကားတန်ပြောင်းသွားလဲဆိုတော့ငါတို့ channel မှာ record တွေအများကြီးရအောင်လို့တင်ပေးခြင်းဖြစ်တယ်เนาะအမျိုးလည်းဟိုဒီကောင်လေးဘလို့ကောင်လေးကဘလို့စကားပြောခဲ့တယ်ဘလို့မျိုးခွေးစကားပြောပြီးတော့နောက်ကြမှဟိုတာကူးလာမလုံးနဲ့ပေါ့เนาะဒါမျိုးတွေကျွန်တော်ကသိစေချင်တာမျိုးတွေတချို့တချို့ကတကယ်မသိတာပါဟို channel မှာလာတင်ကြည့်တဲ့ကိုတွေကတော်တော်များများသိတယ်ဒါပေမဲ့မသိတဲ့လူတွေလည်းရှိနေပါသေးတယ်เนาะအဲ့တော့ခင်ဗျားတို့ကအခမဲ့ channel ကိုနဲ့အခပြီးပြီးတော့တေချာကြည့်ရှုနေပြီဆိုရင်တေချာတယ်ခင်ဗျားတို့ကသတင်းကိုတော့အဆင့်တန်းရှိရှိသုံးဆိုးတဲ့သူတွေဖြစ်တယ်ဆိုတော့ကုကုကမှတ်တိုင်မှတ်ကြောက်တင်ပြီးသားဖြစ်သွားတယ်မှတ်တိုင်ထူပြီးသားဖြစ်သွားတယ်ခင်ဗျားတို့ကသတင်းကိုတမိုးရှိရှိတမိုးရှိရှိနဲ့ဒီအခကြီးငွေပေးပြီးတော့ကိုသူကကြည့်တာတမိုးထားပြီးကြည့်တယ်ဆိုတာမျိုးပေါ့အဲ့တော့ကျွန်တော်ရဲ့ NB News ရဲ့လစဉ်ချင်းပေးသွင်းနေတဲ့သူတွေအားလုံးကိုကျွန်တော်ရဲ့ Royal Family တွေဖြစ်ကျွန်တော်သတ်မှတ်ပါတယ်သူတို့ရဲ့ပြောစကားဆိုစကားတွေသုံးသက်ချက်တွေထောက်ပြချက်တွေကိုနားထောင်ပါတယ်ကြေချာလေးလာပါတယ်ပြီးတော့သူတို့ပြောတာတွေအကုန်လုံးပြန်ပြီးတော့ကြေချာစဉ်းစားဆင်ခြင်ပါတယ်နော် Arrive Family ကိုပို့တမှုထားပါတယ် Arrive Family မဟုတ်တော့ Arrive Family ရဲ့အပြင်ပါ Family လည်းရှိပါသေးတယ် Family ရဲ့အပြင်ပါအပြင်တော့အပြင်လည်းရှိပါသေးတယ်အဲ့တော့ Family မဟုတ်တဲ့ enemy တွေလည်းကျွန်တော်တို့သိပါတယ်ဆိုတော့ Family မဟုတ်တဲ့ enemy လည်းကျွန်တော်သိပါတယ် enemy တွေတော့ကောင်းနေမထည့်ပါဘူး Family တွေပဲကောင်းနေထည့်ပါတော့ဒါတော့ဒီနေ့ပတ်သက်လို့စဉ်ကျင်စရာလေးတွေသတိထားစရာလေးပြပြတာနောက်တစ်ခုကကျွန်တော်တို့ဒီနေ့ဆိုတောင်ကူလီတဲ့စခန်းဌာနချုပ်ဘုံကျဲအဲဒရော့ဘုံချခံရတယ်ဆိုရင်ဒီနေ့ဒါလူမှုကွန်ရက်တွေမှာတွေ့နေရလိမ့်မယ်ကဲဆက်မပြောနဲ့တော့ငါဒီလောက်နဲ့ရက်လိုက်မယ်
မင်းဒီဗီဒီယိုကျွန်တော်ပြောချင်တာကျွန်တော်ပြောချင်တာမျိုးတို့စစ်ခွေး Telegram Channel မှာဟိုလူသေးပြီဒီလူသေးပြီအရှောက်ပြောတယ်ဒါပေမဲ့ကျွန်တော်တို့ဘက်ကညီကောင်မောင်မတွေကစိုးရိမ်စိမ်နဲ့ဒါစိတ်ပူကြတယ်ဒါတွေကကိုမာဝီဘာမှမဖြစ်ပါဘူးဆိုတော့ info ပေးချင်တာအဲပြီးရင်ကျွန်တော်ရှေ့ကကိုမာဝီတက်တော့မှာဟိုစစ်ခွေးတွေပြောင်းထားလေးပေါ့နော်အဲ့ဒါလေးတင်ပေးလိုက်တာကျွန်တော်အဲ့ရေချက်ကအဲ့ဒါလေးပေါ့နော်ဟိုသူတို့ရဲ့ဒါဒီကောင်နဲ့တည့်တဲ့အတိုင်းပဲဘယ်မှာလဲရှောက်ပြောမှာသူတို့ငကိုရဲ့ဗျမ်းမရာကောင်းနေဆိုတော့ဗျမ်းမရာပြောရတော့မဆန်းဘူးကျွန်တော်တို့ကတော့ဒါအတိအောင်တော့ပြန်ပြောပြရမှာပဲအတိအမလားတယောက်တိသွားလဲအဆင်ပြေနှစ်ယောက်တိသွားအဆင်ပြေတချို့လူတွေဆိုတကယ်မှန်းထင်းနေကြလေဒါမျိုးမဖြစ်အောင်ကျွန်တော်ပြန်တင်ပေးခြင်းဖြစ်တယ်ဗျကဲမျိုးတွေဗီဒီယိုလေးဒီလောက်ပါပဲအဲကြောင်မျိုးမျိုးတယောက်တခွန်းစီတော့အပိစကားလေးပြောသွားကြပါအောင်ဒါအပိစကားဆိုတာသိရမလားကျွန်တော်ခါတိုင်းတုံးနေကြပါနော်မိုင်းဆဲသွားကြပါအောင်လို့ပြောတာပါကဲဒီလောက်ပါဗျနောက်ထပ်ဗီဒီယိုတစ်တင်မှာပြန်လည်ဆုံတွေ့ကြအောင်ပါခင်ဗျ